အပိုင်းညီစုံကြီးဝါရောက်အောင်လာပါခူးကြံဆရာတော်ဆရာတော်ဥညံဤကလီတက်တော်90ခန့်ဝါတော်30တဝါနေုံလာလဲ6ရက်နေ့ကမင်းကြီးလေးမှာပြန်လို့လို့မူသည်ဆရာတော်ဒီခမည်းတော်ကြီးဥမှုတူးနဲ့မဲတော်ကြီးတော်တင်နိုင်တော့ရဲ့အကြီးဆုံးသားဖြစ်သည်ရှိသူရောရှင်စီရတော်အလွန်ကြီးခေတ္တဘုံဖွဲ့ဆုံးခြင်းမကွေးတိုင်းပြည်သားပြည်ပကုတ်ကိုမြို့ခရိုင်ရည်ရွယ်မျိုးနဲ့အပိုင်းညီစုံရောက်အောင်လာပါကိုကြောင့်ဆရာတော်ဆရာတော်ဥညံဤတတ်သည်တက်တော်90တနည်းဝါတော်30တဝါနေုံလာသည်6ရက်နေ့တနည်းမိမိမှာပြန်လို့လို့မူသည်ဆရာတော်သည်ခမည်းတော်ကြီးဥမှုတူးနဲ့မဲတော်ကြီးတော်ပြန်နိုင်တို့ရဲ့အကြီးဆုံးသားဖြစ်သည်ရှိသူတို့ရှိဆရာတော်လွန်ပြည့်တည်တို့ဆိုလိုက်ပြီဆရာတော်ဒီသာသနာ့ကျွမ်းများခဲရွက်ခဲ့လို့ဤသူပြောလုံးတရားပြနိုင်ရှင်ရှိသူတို့ရှိမှာရုပ်ပြည့်ခွဲခွဲပြန်လို့ဘူးเสียรอโหกะนี่มาไม่มีปริยะนี่ล้วนดีเสียรอโหยัวตงยัวปองกูเว่ยะนี่มีดุชียัวนี่ปิมีสะกงชียัวหนองมวยบิยัวตุเยกูเว่ยว่ารอตุเสียรอตุเสียรอเสียรอเสียรอเนเจ้าเสชิคุนี่ปะทะมาလာမည်ရောတုံးရဲ့နေမှာဆရာတော်ရဲ့သာဗနာပွဲမီဖူးမြနိုင်ရန်ညီစုံရွာတို့ရောက်အောင်လာခဲ့ပါညီစုံကြီးရွာရောက်အောင်လာပါကိုကြောင့်ဆရာတော်ဆရာတော်ဥညံဤကလီတက်တော်90ခန့်ဝါတော်30တဝါနေုံလာသည်6ရက်နေ့တင်းငင်းလေးလေးမှာပြန်လို့လို့မူသည်ဆရာတော်ဒီခမည်းတော်ဒီဥမှုတူးနဲ့မဲတော်ကြီးတော်ပြန်နိုင်တို့ရဲ့အကြီးဆုံးသားဖြစ်သည်ရှိသူရောရှင်ဆရာတော်အလွန်ကြီးဒီတဘုံဖွဲ့ဆုံးခြင်းမကွေးတိုင်းပြည်သားပြည်ပကုတ်မြို့ခရိုင်ရည်ရွယ်မျိုးနဲ့အပိုင်းညီစုံကြီးရွာရောက်အောင်လာပါဆရာတော်ဆရာတော်ဥညံဤတလီတက်တော်90တနည်းဝါတော်30တဝါနေုံလာသည်6ရက်နေ့ကလင်းလင်းလေးမှာပြန်လို့လို့မူသည်ဆရာတော်ဒီခမည်းတော်ကြီးဥမှုတူးနဲ့မဲတော်ကြီးတော်တင်လိုက်လို့ရဲ့အကြီးဆုံးသားဖြစ်သည်ရှိသူတို့ရှိဆရာတော်လွန်ပြည့်တည်တို့ဆိုလိုက်ပြီသာသနာ့က
穷呀天绝给了你就地要留地要变了你心里有什么留地也会过天的路就这样的路在你妈妈没路在你呀的轮椅谁呀的路越动越保护会变你你都只有你你在跟我只有要没必要的不会我都不需要的不需要的不要的不要的你看这些苦你不要骂我都那你要等着你吗需要的也找不到闺蜜不要那样你都要的要我来给我